အဲ့တော့15ရက်ဗုဒ္ဓဟူးနေ့ညနေ4:30တောင်ချင်းမြောက်ချက်က6ထိပ်စီး3နောက်ပိတ်ဗရိတ်နှစ်93အဲ့93မှာ23မှာပြန်ထည့်ဟုတ်နော်23လေးတော့ထည့်လိုက်ဟုတ်နော်သူက9ပါဝါ3ညထိပ်9ပါဝါ3ညထိပ်3ည6လေး3လုံးပေါင်း3ညဒီ3ညထိပ်10ပါဝါ3ထိပ်10ပါဝါ3ထိပ်9ခွန်1 3လုံးပေါင်း3နီ3ထိပ်အဲ့တော့ခွန်ပါဝါ2ထိပ်ခွန်ရဲပါဝါ2ထိပ်3ည4 8 3လုံးပေါင်း2တီ2ထိပ်နဲ့23 2 3 23မှာထည့်မယ်ဟုတ်နော်93ဝုန်းလိုက်ထွက်ရင်ပေါက်တော့မထွက်ရင်လွဲတော့ဒါပေါ့အပိုင်းမှမသိတာ93ပထမ23မှာထည့်ဟုတ်နော်2 3 23မှာထည့်ဟုတ်နော်23လေးပါထည့်နော်နားလည်းမလို့ထည့်9ပါဝါ3ညထိပ်သူကတောက်လျှောက်လိုက်လို့ပြောတာနှလုံး8ကိုနှလုံး8နှလုံး1ကိုနှလုံး1နှလုံးခွန်ကိုနှလုံးခွန်နှလုံး1ကိုနှလုံး1နှလုံး5ကိုနှလုံး5နှလုံး1ကိုနှလုံး1အဲ့တော့ပါဝါထိပ်9ပါဝါ3ညထိပ်3လုံးပေါင်း3ညဒီထိပ်10ပါဝါ3ထိပ်3လုံးပေါင်း3ဒီ3ထိပ်ခွန်ပါဝါ2ထိပ်ဒီ3လုံးပေါင်း2ဒီ2ထိပ်23 2393နှစ်သုံးကိုသုံးဟုတ်နော်နားလည်မလို့တင်နေ15ရက်9လ2026ဗုဒ္ဓဟူးနေ့ညနေတောင်ချင်းမြောက်ချင်းကိုလဲတွတ်ချင်းအတွေ့တူလဲထွက်ချင်းအထွက်ဟုတ်နော်ကိုထိပ်စီ3နောက်ပိတ်ဗရိတ်နှစ်နဲ့ကိုသုံးမဖြစ်မနေနှစ်ထိပ်စီ3နောက်ပိတ်နှစ်သုံးဟုတ်နော်နှစ်ကွက်ပေါ့ဟုတ်လားအဲ့တော့မွေးကျတဲ့လူတွေကမွေးနေပါနဲ့လေမွေးကြမလားနေ့တိုင်းတော့အခုကဒီညနေတကြိမ်စာပဲထုတ်ရမှာနော်ဒီညနေတကြိမ်စာပဲပေါက်ချင်ပေါက်မယ်မပေါက်ချင်မပေါက်ဘူးထွက်ရင်ပေါက်မယ်မထွက်ရင်လွဲမှာပေါ့ဟုတ်နော်ဒီညနေ15ရက်9လ2026ဘုံဘူးနဲ့ညနေလွဲနှစ်ကွက်မှန်နှစ်ကွက်ပေါ့ဟုတ်နော်အဲ့တော့ကိုထိပ်စီ3နောက်ပိတ်ဗရိတ်နှစ်နဲ့93ဝုံနှစ်ထိပ်စီ3နောက်ပိတ်23မဖြစ်မနေပါနော်23နဲ့93အဲ့တော့ तू ကဖော်မြူလာနဲ့သွားရင်ဒီလိုရှိရနော်ဗရိတ်နှစ်မနစ်နှစ်ဗရိတ်ညနေနှစ်ဗရိတ်ဗရိတ်နှစ်စုံပေါင်းချင်း4ဗရိတ်ဒီ9ရက်အတွင်းထွက်ဟုတ်နော်ဗရိတ်နှစ်ဖော်မြူလာဆိုတော့အမြဲတမ်းမှန်တဲ့ဖော်မြူလာလေလို့တော့မရှိဘူးဟုတ်နော်ဖောင်းတဲ့ပါကလေးတော့ရှိတာပဲဒီမှာ10ဘတ်မှာ2ဘတ်3ဘတ်ဒါမျိုးဖောင်းလာလို့ရှိတယ်ဟုတ်နော်ဒါမျိုးပြစ်ထားပါဗျာဥမာဘယ်ဖော်မြူလာပဲဖြစ်ဖြစ်ထွက်သမျှကဏ္ဍအားလုံးကဖော်မြူလာအဲ့ဒီဖော်မြူလာထဲမှာမှအမြဲတမ်းမှန်တဲ့ဖော်မြူလာလို့မရှိဘူးဟုတ်နော်ဖော်မြူလာဆိုတာဥမာ10ချိန်မှာ10ဘတ်မှာဟုတ်နော်10ဘတ်မှာ2ဘတ်3ဘတ်ဒါမျိုးလေးတော့ပြစ်တတ်တယ်ဟုတ်နော်အမြဲတမ်းကြီးမှန်တဲ့ဖော်မြူလာလို့တော့မရှိဘူးဟုတ်နော်အဲ့တော့ဗရိတ်နှစ်စုံပေါင်းချင်း4ပါမနေ့ပိုင်း2ဗရိတ်ညနေပိုင်း2ဗရိတ်နှစ်စုံပေါင်းချင်း4ဗရိတ်ဒီ9ရက်အတွင်းဟုတ်နော်9ရက်အတွင်းမိုးရမှာ9ရက်အတွင်းမိုး4ဗရိတ်9ရက်အတွင်းမိုးအဲ့မှာ तू ကစောစီစီနဲ့ तू ကညာလေးစောစီစီဒီလိုပေါ့နော် तू က2ဗရိတ်တတူတဲ့10ဗရိတ်တတူတဲ့ तू နှစ်တူမှာပူးထားပြီတဲ့ကဲဘူးဗရိတ်တဲ့ဘူးလည်းရှိတယ်ဟုတ်နော်နားလည်းမလို့တင်နေဖော်မြူလာတွေပြောမယ်ဖော်မြူလာပြောတာမွေးကြည့်ဟုတ်နော်ကိုကြိုက်တာမွေးပေါ့မနေ့ပိုင်း2ဗရိတ်ညနေပိုင်း2ဗရိတ်မနေ့ညနေကုန်ဗရိတ်တူဗရိတ်ထွက်ခဲ့ရင်ဗရိတ်နှစ်စုံပေါင်းချင်း9ရက်အတွင်းထွက်တယ်အဲ့တော့ဒီမှာ2ဗရိတ်ဒီမှာ2ဗရိတ်ဟုတ်နော်ဗရိတ်နှစ်စုံပေါင်းချင်း4ဗရိတ်ဒီ9ရက်အတွင်းဟုတ်နော်9ရက်အတွင်းမွေးအဲ့တော့ဒီ၎င်းမဲ့ तू က4ချက်က2ဗရိတ်3ည2က2ဗရိတ်တတူတက်ခွန်က10ဗရိတ်80က10ဗရိတ်10ဗရိတ်တတူ2ဗရိတ်တတူ10ဗရိတ်တတူတူနှစ်တူမှာ33လို့ပူထားလို့ဘူးဗရိတ်4ဗရိတ်နဲ့ဘူးဗရိတ်ကြိုက်တာမွေးပေါ့ဟုတ်လားဘူးဗရိတ်ဆိုရင်5ဘူး3ညဘူး6 4 9 1 3ညဗရိတ်မှာမွေးမယ်ဆိုရင်5ဘူးဟုတ်လား5ဘူး3ညဘူး6 4 9 14ဗရိတ်မှာမွေးကြည့်9 9 6 8 2ဘူးခွန်ဘူးဟုတ်လား
5 break မပါဘူးနော်4 break 4 break 4 break မှာမွေးကြည့်ရင်ခွန်ဘူးနှစ်ဘူး6 8 5 9ဟုတ်ပြီနော်4 break မှာမွေးကြည့်ရင်ခွန်ဘူးနှစ်ဘူး6 8 5 9အတူနဲ့တူမှာပူးထားလို့ဘူး break လိုက်ချင်တာဘူး break လိုက်ချင်တာဆိုရင်3ညာဘူး5ဘူး1 9 6 4ဟုတ်နော်နားလည်းမလို့ထင်တယ်ဒါခင်ဗျာလည်းတည်ပြီးသားပဲတနေ့လာနေ့ညနေ point ဟုတ်ပြီနော်တန်ဖိုးကန point နောက်မှာအပူထွက်ခဲ့ရင်အပူထွက်တာဒါမနေ့ကထွက်သွားပြီဒါပေမဲ့ထူးခြားတာကသူကမနေ့7နာရီဟုတ်နော်မနေ့7နာရီတန်ဖိုးကနပေါ့ point ဓာတ်တမနောက်မှာ88လို့ပူထားတယ်အဲညနေပိုင်းမှာလည်းထုံနည်း၎င်းပဲဟုတ်နော်တနေ့လာနေ့ညနေမှာလည်း point ဓာတ်တမနောက်မှာတန်ဖိုးကနမှာ88လို့ပဲပူထားတယ်ဟုတ်နော်တေချာကြည့်ထွက်စင်လေးကိုတေချာကြည့်လိုက်ဟုတ်နော်ဆက်မကြည့်ကြတယ်မလားဟုတ်နော်နားလည်းကြောက်လို့ထင်တယ်နားမလည်ပြပေးမယ်ခဏလေးဒီမှာကြည့်ဟုတ်နော်မနေ့ရှစ်လေးနဲ့ထွက်တော့ဒီမှာဟုတ်နော် point လို့လည်းခေါ်တယ်ဓာတ်ဓမ္မလို့လည်းခေါ်တယ်ဟုတ်နော်တာမှုကနဲ့ရှစ်ပူးနဲ့ပူးထားတယ်တနင်္လာနေ့နော်တနင်္လာနေ့မနေ့4ရှစ်ထွက်တော့ဒီမှာ point ဓာတ်ဓမ္မဟုတ်နော် point လို့လည်းခေါ်တယ်ဓာတ်ဓမ္မလို့လည်းခေါ်တယ်တာမှုကနဲ့ကရှစ်ပူးပဲဟောညနေပိုင်းမှာလည်းဟုတ်နော်တနင်္လာနေ့ညနေပိုင်းမှာလည်းတနင်္လာနေ့ဖြစ်မှာနော်ကြံတဲ့နေ့တွေမဆိုင်ဘူးတနင်္လာနေ့ဖြစ်ရမှာဟုတ်နော် point လို့လည်းခေါ်တယ်ဓာတ်ဓမ္မလို့လည်းခေါ်တယ်သူရဲ့တာမှုကနဲ့ရှစ်ပူးပဲဟုတ်နော်ဒီမှာလည်းရှစ်ပူးဒီမှာလည်းရှစ်ပူးအဲ့တော့3ဘူးကြီးထွက်ပြီးသားပါကွာဆိုပြီးတော့5ဘူးတို့3ညာဘူးတို့2ဘူးတို့ခွန်ဘူးတို့မထိုးဘဲနေကြမကြောင်ပြောတာဟုတ်ပြီနော်တချို့ကရှိတယ်လေဆရာကြီးတွေရှိတယ်ဆရာကြီးတွေရှိတယ်အပူက3ထွက်ပြီးပါရောငါ3ညာဘူးတို့2ဘူးတို့ခွန်ဘူးတို့မထိုးဘဲနဲ့ကြံတယ်၄ခွက်ထိုးနားလည်းမလို့တင်နေဟုတ်ပြီလားမနေ့က3ထွက်သွားတာပဲကွာဟုတ်တယ်မလားအပူကတော့မကြိုက်တော့ပါဘူးဆိုပြီးဘူဘရိတ်တော့ထိုးပါရဲ့5ဘူးနဲ့3ညာဘူးခြံခဲ့မှာဆိုလို့4ဘရိတ်တော့ထိုးပါရဲ့2ဘူးနဲ့ခွန်ဘူးခြံခဲ့မှာဆိုလို့ကဲအာဘွားလို့ဟုတ်ပြီနော်ဘီယာတွေပူကုန်ပြီလို့အာဘွားလို့နားလည်းကြမလို့တင်နေနိုင်မင်းကချဲကအဲ့ချဲကနကျွန်တော်ရှိမှမတောင်းနဲ့ကျွန်တော်တပည့်စိုးစော်ရှိမှသွားတောင်းဟုတ်ပြီနော်သွားတောင်းဆိုတာသွားကြည့်ပါဗျာဟုတ်ပြီနော်စိုးစော်တတိယကျွန်တော်သိပြီးတော့မကြည့်နိုင်ဘူးအချိန်မပေးနိုင်ဘူးဟုတ်ပြီနော်အဲ့ကျုပ်တပည့်ရှိတယ်စိုးစော်ရှိတယ်ဟုတ်ပြီနော်စိုးစော်ရှိကိုသွားဟုတ်ပြီနော်ကျုပ်ကတော့အဓိကတူတီတစ်မျိုးပဲဟုတ်ပြီနော်တတိယသိအချိန်မပေးနိုင်ဘူးအဲ့တော့တတိယဆော့ခြင်းစိုးစော်ရှိကိုသွားပါလို့ကဲအားပါလို့အခွေကထွက်သွားပြီလို့နော်အခွေဟောင်းလည်းထွက်သွားပြီအခွေတွေလည်းထွက်သွားပါပြီဒါအခွေမမျောနဲ့ဟုတ်မလားအခွေကိုမမျောနဲ့အခွေကထွက်သွားပြီအခွေဟောင်းတကောကြံလာလည်းထွက်သွားပြီအခွေတွေလည်းထွက်သွားပြီအဲ့တော့မွေးခြင်း3ညပရိတ်ဟုတ်နော်သူနှစ်တူမှာပူးထားလို့ဘူးပရိတ်ဆိုရင်5ဘူး3ညဘူး6 4 9 1မနစ်2ပရိတ်ညနေ2ပရိတ်နှစ်စုံပေါင်းခြင်း4ပရိတ်ဒီ9ရက်အတွင်းမွေးဆိုတဲ့နေရာမှာ2ဘူးခွန်ဘူး6 8 5ဘူးနော်4ရက်ထိုးခြင်း9 3နဲ့2 3အာဘောဘူးပရိတ်က5ချိန်ဟုတ်နော်ပုံလူနဲ့ညနေကြာတပင်းနေကုန်တောက်ကြနေကုန်ဘူးပရိတ်မလွဲနဲ့ဟုတ်နော်ဘူးပရိတ်3ညပရိတ်ဟုတ်နော်2ပရိတ်တူ8ပရိတ်တူသူနှစ်တူမှာ3ပူးထားလို့ဘူးပရိတ်က5ချိန်ပုံလူနဲ့ဒီနေ့ပုံလူနဲ့ညနေရဟုတ်နော်ကြာတပင်းနေကုန်ရတောက်ကြနေကုန်ရလက်ကြ5ချိန်ဘူးပရိတ်မွဲမနေ့2ပရိတ်ညနေ2ပရိတ်4 8 3ည2ထွက်လို့4ပရိတ်က9ရက်အတွင်းမွေးရမှာ4ပရိတ်က9ရက်အတွင်းဟုတ်နော်အဲ့တော့အင်္ဂါဗုဒ္ဓဘူးကြာတပည့်တောက်ကြတနင်္လာအထိအဲ့ဒါ4ပရိတ်အဲ့နော်4ပရိတ်ကလာမဲ့တနင်္လာအထိမွေးရမှာနားလည်လားမသိဘူးဒါဖော်မူလာကိုပြောနဲ့9ရက်နဲ့9ချိန်နဲ့
9ရက်နဲ့9ချိန်နဲ့မလွဲနဲ့နော်တုံညပရိတ်ဟုတ်နော်တူနှစ်တူမပူးထားလို့ဘူးပရိတ်က9ချိန်9ရက်မဟုတ်ဘူး9ချိန်ဟုတ်လား9ချိန်ဒီနေ့15ရက်နေ့ဗုဒ္ဓနေ့ညနေတစ်ချိန်16ရက်နေ့နေကုန်ဟုတ်လား18ရက်နေ့နေကုန်လက်ကျန်9ချိန်ကတုံညပရိတ်မွေးအလေးပရိတ်ကလာမဲ့နောက်ပါတနင်္လာနေ့ထိမွေးဟုတ်နော်လေးပရိတ်44ပရိတ်ကလာမဲ့နောက်ပါတနင်္လာနေ့နေကုန်ထိမွေးဗုဒ္ဓဟူးညနေကြာတပရိတောက်ကြတနင်္လာထိမွေးရမှာကတနင်္လာနေ့နေကုန်ထိမွေးရမှာက4ပရိတ်ဟုတ်နော်ဘူပရိတ်ကဒီနေ့ညနေရမနက်ဖြန်နေကုန်ရတပတ်ခါနေကုန်ရလက်ကျ5ချိန်က3ညပရိတ်နော်မလွဲနဲ့နော်ကဲအားပါလို့